ကျွန်တော်တို့ကပို့ပြီးတော့ပြောပါတယ်သမုန်တိဆိုသမုန်ဆုခုနိုင်နေဆိုတာထဲသူတို့ရဲ့ဆန္ဒပြသွားတဲ့ပို့ပြီးတော့ပြောတာပါအဲ့လိုမျိုးလို့ပြောတာလို့ပြောတာလေအဲနောက်ဘာသေးငါလာ6လလောက်ပေါ့နော်ငါလာ6လနေတော့ရိုက်မှာပါငါလာ6လငါလာပိုင်းပေါ့အဲသမုန်တိဆိုဆိုကြတယ်သမုန်တိထဲပို့ပြီးတော့စူးစမ်းမယ်ဆိုတဲ့အတိပိတ်လိုက်သလိုပါပဲသမုန်ပြောသလိုပြိတ္တတွေကိုအားပေးရတဲ့အတွက်အများကောင်းဖို့န